ပတ်သက်ခါပွဲအတွင်းတွင်ယေရှုသည်ယေရုရှလင်မြို့၌ရှိ၍ပြတော်မူသောနမိတ်လက္ခဏာတို့ကိုမြားစွာသောသူတို့သည်မြင်ရသဖြင့်ကိုတော်ကိုယုံကြည်ခြင်းသို့ရောက်ကြ၏သို့တော်လည်းယေရှုသည်ထိုသူတို့၌ကိုယ်ကိုအတော်မမူအကြောင်းမူကားခတ်သိမ်းသောသူတို့ကိုတည်တော်မူ၏လူ၏အထက်၌ရှိသည်မြတ်ကိုတည်တော်မူသောကြောင့်လူ၏အကြောင်းကိုတတ်သိခံစေခြင်းဟာအဘယ်သူကိုမျှအလိုတော်မရှိယူဒလူတို့တွင်အရာရှိဖြစ်သောနီကောရင်အမည်ရှိသောဖာရိရှဲတယောက်သည်ညအခါယေရှုထံတော်သို့လာ၍အရှင်ဖျားကိုတော်သည်ပြတော်မူသောဤနမိတ်လက္ခဏာတို့ကိုဖျားခင်အခွင့်မရှိရင်အဘယ်သူမျှမပြနိုင်သည်ကိုအကျွန်ုပ်တို့သည်ထောက်၍ကိုတော်သည်ဖျားသခင်ထံတော်မှကြွလာတော်မူသောဆရာဖြစ်ကြောင်းကိုသိကြပါ၏ဟုလျှောက်တော်ယေရှုကဒုတိယမွေးခြင်းကိုမခံတော်သူမိသည်ကဖျားသခင်၏နိုင်ငံတော်ကိုမမြင်ရဟုငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏နီကောဒင်ကလည်းအသက်ကြီးသောသူသည်မွေးခြင်းကိုအဘယ်သို့ခံနိုင်ပါမည်အမိဝမ်းထဲသို့တဖန်ဝင်၍မွေးခြင်းကိုခံနိုင်ပါမည်လောဟုလျှောက်၏ယေရှုကလည်းယင်းနှင့်ဝိညာဉ်တော်မွေးတော်သူမိသည်ကဖျားသခင်၏နိုင်ငံတော်သို့မဝင်ရဟုငါအမှန်ကန်ဆို၏ဇာတိပဂတိမွေသောအရာသည်ဇာတိပဂတိဖြစ်၏ဝိညာဉ်တော်မွေသောအရာသည်ဝိညာဉ်ဖြစ်၏ဒုတိယမွေခြင်းကိုခံရမည်ဟုငါဟောပြောသည်ကိုအံ့ဩခြင်းမရှိနှင့်လေသည်အလိုရှိတိုင်းသွားလာ၏လေ၏အတန်ကိုတင်သည်ကြားရတော်လဲအဘယ်အရာကဖြစ်သည်အဘယ်အရာသို့သွားသည်ကိုမသိနိုင်ထိုနည်းတူဝိညာဉ်တော်မွေသောသူဖြစ်သည်ဟုမိန့်တော်မူ၏နီကောဒင်ကလည်းဤမှုရာသည်အဘယ်သူဖြစ်နိုင်ပါမည်နည်းဟုလျှောက်ပြန်လင်။တပန်ယေရှုကသင်သည်ဤတိရလူတို့တွင်ဓမ္မဆရာဖြစ်လျက်ပင်ဤအမှုရာကိုမသိသလော။ငါအမှန်ကန်ဆိုသည်ကငါတို့သည်ကိုသိသောအရာကိုပြော၏။ကိုမြင်သောအရာကိုတတ်သိခံ၏။သို့တော်လည်းငါတို့၏တတ်သိခံချက်ကိုသင်တို့သည်မခံမယူကြ။မြေကြီးအရာကိုငါပြော၍တင်တို့သည်မယုံလင်ကောင်းဝင်အရာကိုငါပြောသောအခါအဘယ်သို့ယုံကြလိမ့်မည်နည်းကောင်းဝင်ဘုံကဆင်းသက်၍ကောင်းဝင်ဘုံ၌ရှိနေသောလူသားမှတပါအဘယ်သူမျှကောင်းဝင်ဘုံသို့မတက်ပြီမောရှိသည်တော၌အမွေကိုမြှောက်ထားသကဲ့သို့လူသားသည်မြှောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရတက်ကိုရမည်အကြောင်းဒီဖျားသခင်တတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရတက်ကိုရစေခြင်းဟာဖျားသခင်သည်မိမိ၌တပါးတည်သောတတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လောကီသားတို့အားအပြစ်စီရင်ခြင်းဟာဖျားသခင်သည်တတော်ကိုဤလောကသို့ဆင်းလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုတော်အားဖြင့်ကယ်တင်ခြင်းသို့ရောက်မည်အကြောင်းဆင်းလွတ်တော်မူ၏သားတော်ကိုယုံကြည်သောသူသည်အပြစ်စင်ခြင်းကိုမခံရမယုံကြည်သောသူမူကားဖျားသခင်၌တပါးတည်သောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စင်ခြင်းကိုခံရ၏အပြစ်စင်ခြင်းကိုခံရကြောင်းကအလင်းသည်ဤလောကသို့ဝင်၍လူတို့သည်မကောင်းသောအကျင့်ကိုကျင့်သောကြောင့်အလင်းထက်မှောင်မိုက်ကိုတာ၍နှစ်သက်ကြ၏ဆိုယသောအကျင့်ကိုကျင့်သောသူအပေါင်းတို့သည်အလင်းကိုမြင်ပြင်း၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမထင်ရှားစေခြင်းဟာအလင်းတို့မချင်းကကြ။တမာတရားကိုကျင့်သောသူမူကားမိမိအကျင့်တို့သည်ဖျားသခင်အလိုတော်နှင့်ညီသည်ကိုထင်ရှားစေခြင်းဟာအလင်းတို့ချင်းကသည်ဟုဟောတော်မူ၏။ထိုနောက်မှယေရှုသည်တပည့်တော်တို့နှင့်အတူယူဒပီ၏ကျေးလက်သို့ကြွတော်မူလျှင်ထိုရက်၌တပည့်တော်တို့နှင့်တကွနေတော်မူ၍ဗတ္တိဇံကိုပေးလေ၏။ယ
ယောဟန်ဒီလေရှာလိမ်မြို့နှင့်အနီးအဲနှုတ်ရနိုင်ရေမြားသောကြောင့်ဗတ္တိဇံကိုပေး၍နေသဖြင့်လူများတို့သည်လာ၍ဗတ္တိဇံကိုခံကြ၏။ယောဟန်ဒီထောင်ထဲသို့မရောက်သေး။ထိုအခါယောဟန်၏တပည့်တို့သည်စင်ကြယ်ခြင်းကိုအကြောင်းပြု၍ယူဒလူနှင့်ဆွေးနွေးညှင်းခုန်ခြင်းရှိကြသဖြင့်ယောဟန်ထံသို့လာ၍အရှင်ဖေယ။ယောဒမြစ်တစ်ဖက်၌ကိုတော်နှင့်တကွာရှိ၍ကိုတော်တတ်သည့်ပေတော်သူသည် ဗတ္တိဇံကိုပေးလျက်နေ၏ထို့သူထံသို့လူပေါင်းတို့သည်ရောက်ကြပါ၏ဟုရှောက်လျင်ယောဟန်ကကောင်းကင်ပေါ်မှပေးတော်မမူလျှင်လူသည်အဘယ်အရာကိုမျှမခံနိုင်ရငါသည်ခရစ်တော်မဟုတ်ခရစ်တော်ရှင်၌ဆီလွတ်တော်သူဖြစ်သည်ဟုငါဆိုသည်ကိုသင်တို့သည်ငါ၏သက်သေဖြစ်ကြ၏မင်္ဂလာဆောင်သူတို့တပည့်ကိုရတော်သူသည်မင်္ဂလာဆောင်လူလင်ဖြစ်၏မင်္ဂလာဆောင်လူလင်၏အနာမှာနေ၍သူ၏စကားကိုကြားရသောအဆွေခင်မ
ငါဤဝမ်းမြောက်ခြင်းပြည့်စုံ၏ထိုသခင်သည်တိုးပွားခြင်းရှိရမည်ငါမူကားဆုပ်ယုပ်ခြင်းရှိရမည်အထက်မှလာသောသူသည်အလုံးစုံတို့၏အထုပ်ဖြစ်၏မြေကြီးမှဖြစ်သောသူသည်မြေကြီးနှင့်ဆက်ဆံ၍မြေကြီးအရာကိုကြောတတ်၏ကောင်းကင်ဘုံမှကြွလာသောသူသည်အလုံးစုံတို့၏အထုပ်ဖြစ်တော်မူ၏ညင်သည်မြတ်ကြားသည်မြတ်တို့ကိုလည်းတည့်တည့်ခံတော်မူ၏သောတတိခံချက်ကိုအဘယ်သူမှမခံမိဘူး။တတိခံတော်မူချက်ကိုခံယူတော်သူဒီကဖျားသခင်ဒီတစ္ဆာစောင့်တော်မူသည်ဟုတစိုက်ခတ်၏။ဖျားသခင်ဆေလွတ်တော်မူသောသူဒီဖျားသခင်စကားတော်ကိုပြောဆိုတတ်၏။ထိုသူအားဖျားသခင်ဒီဝိညာဉ်တော်ကိုအတိုင်းအရှင်မရှိဘဲပြီးတော်မူ၏။ခမည်းတော်ဒီတားတော်ကိုချစ်တော်မူ၍ခတ်သိမ်းသောအရာတို့ကိုတားတော်လက်သို့အပ်ပေးတော်မူပြီး။တားတော်ကိုယုံကြည်တော်သူဒီထာဝရတက်ကိုရ၏။သားတော်ကိုပယ်သောသူမူကားအသက်ကိုမတွေ့ရထိုသူ၏ပေါ်၌ဖျားသခင်အမျက်တော်တည်နေသည်ဟုယောဟန်ဟောလေ၏ယေရှုသည်ကိုယ်တိုင်ဗတ္တိဇံကိုပေးတော်မူတပည့်တော်တို့သာလျှင်ပေးကြတော်လဲယေရှုသည်ယောဟန်တက်သာ၍များသောသူတို့ကိုတပည့်တော်ဖြစ်စေ၍ဗတ္တိဇံကိုပေးကြောင်းကိုဖာရိရှဲတို့သည်ကြားပြီးဟုသခင်ဖျားသိတော်မူသောအခါယုဒပြည်မှထွက်သွား၍ကာလီလဲပြည်သို့တပံကြွတော်မူစဉ်တွင်ရှမာရိပြည်အလယ်၌လျှောက်သွားရ၏ယာကုပ်သည်မိမိသားယောသန်အားပေးသောမြေအကွက်နှင့်အနီးရှမာရိနှင့်ရှုခာအမိရှိသောမြို့သို့ရောက်တော်မူ၏ထိုရ၌ယာကုပ်၏ရေတွင်းရှိယေရှုသည်ခီးသွား၍ပင်ပန်းသောကြောင့်ရေတွင်းနားမှထိုက်တော်မူ၏ထိုအချိန်သည်6နာရီအချိန်ဖြစ်၏